မဆလာခင်နဲ့စစ်ဆိုးရခေအဆက်ဆက်တုန်းကတောင်သူလယ်သမားတွေစီကနေတင်းစီထားခဲ့တဲ့လယ်ယာမြေတွေကိုအစိုးရကစီစစ်ပြီးမူလပိုင်ရှင်ထံပြန်လည်ပေးအပ်လျက်ရှိရာမန္တလေးတိုင်းမရေယာမြို့နယ်တဲကကျေးရွာ3ရွာမှမြေဧက400ကျော်ကိုဒီကနေ့ဇန်နဝါရီ22ရက်နေ့မှာတိန့်စီခံတောင်သူတွေစီပြန်လည်ပေးအပ်တဲ့အနေနဲ့ယာယီပုံစံ3တွေပေးအပ်ခဲ့ပါတယ်။1985ခုနှစ်ဝင်းကျင်ကစိုက်ပျိုးရေးစီမံကိန်းအတွက်ဆိုကကျောက်ဆက်ရွှေချောင်းရေနသာနဲ့တငါရွာတို့ကတောင်သူတွေစီကလေနိုင်ငံတော်အစိုးရကတိန့်စီခဲ့တဲ့မြေဧက900နီးပါးအနက်က451.65ဧကကိုတောင်သူ152ဦးတို့ထံပြန်လည်ပေးအပ်ခဲ့တာဖြစ်ပါတယ်။အဲ့တော့ဘဘာတို့ကနေ့ပုံစံ3ပေးတဲ့အချိန်မှာရတဲ့ဧကက5ဧကနဲ့ဓတမ64အဲ့ဒါသူတို့စွန့်လို့တယ်ဆိုပြီးတော့ပုံစံ3ဘာဘာတို့ငကိုတုံးကအထွေထွေရုံးမှာလက်မှတ်ထိုးပြီးတော့ဒါရရှိတဲ့မြေဧကအကိုဧကလေးကိုမှတ်ထားပါဆိုပြီးတော့အဲ့ဒီကနေပြီးတော့ပြောလိုက်တယ်ပြောလိုက်လို့ဘာဘာတို့လည်းမှတ်ခဲ့တယ်ရွာ3ရွာကမြေဧက900နီးပါးတန်လဲပေးအပ်ဖို့ရှိနေပြီမဲ့ဧက200ကျော်ဟာစီစဉ်မှုတွေလုပ်ဖို့လိုအပ်နေသေးတာကြောင့်ပြန်လဲပေးအပ်နိုင်ခြင်းမရှိသေးကြောင်းတိုင်းဒေသကြီးအစိုးရတာဝန်ရှိသူတွေကတောင်သူတွေကိုပြောဆိုထားပါတယ်မြေပြန်လဲရရှိဖို့ကြံနေသေးတဲ့တောင်သူတွေကတော့တိန့်စီစဉ်ကတပြိုင်တည်းတိန့်စီခဲ့တာဖြစ်လို့ပြန်ပေးတဲ့အချိန်မှာလဲတပြိုင်တည်းပြန်ရလို့ကြောင်းပြောဆိုကြပါတယ်ကျွန်တော်တို့ဒီရင်းနှာကွင်းကြီးကို1985-86ခုနှစ်ကတပြေးညီသိကြီးသွားတော့ကဧက690နဲ့5ဧကရှိပါတယ်အဲ695ဧကတည်းကနေမှာ5ရက်12လ2020နေ့မှာမြို့နယ်ကနေမှာစွန့်လွတ်ပြီးတော့ပုံစံသုံးချပေးဖို့ဆိုပြီးတော့ကွင်းစင်တိုင်းတာအတည်ပြုသွားတာဧက400ကျော်ပဲရှိပါတယ်ခင်ဗျအဲ400ကျော်ရှိရတဲ့မှာ200ကျော်ကျန်ရှိနေသေးတဲ့အတွက်တောင်သူဦးရဆိုရင်40ကျော်ကျန်ပါသေးတယ်ကျွန်တော်တို့သိကြီးတော့ကျွန်တော်ကတပြေးညီအသိကြီးခံထားရတာပါခုဆွန့်လွတ်တော့မှဧက400ကျော်သာဆွန့်လွတ်ထားတာဖြစ်တဲ့အတွက်ဒန်းတူခွင့်ရင်းမှာပြီးတော့ဒီတာကြီးကိုဆုံးရှုံးနေပါတယ်ခင်ဗျမြေပြန်လဲရရှိခြင်းမရှိသေးတဲ့တောင်သူတွေဟာသူတို့မြေတွေကိုပြန်မပေးဘဲနိုင်ငံတော်စီမံကိန်းတစ်ခုခုအကောင့်ထဲပေါ်လိုက်မှာလောက်ကင်ခွင့်ပြန်လဲမရရှိဘဲဆုံးရှုံးသွားမှာကိုစိုးရိမ်နေကြတာပါမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီအနာရရှိလာချိန်မှာခေတ်ဆက်ဆက်ကစီမံကိန်းအမျိုးမျိုးအကြောင်းပြကတင်းစီခဲ့တဲ့မြေတွေကိုပြန်လဲစီစဉ်မှုတွေလုပ်ပြီးသိသိခံတောင်သူတွေစီကိုပြန်လဲပေးအပ်နေကြတာဖြစ်ပါတယ်။အဲ့ဒီလိုပြန်လဲပေးအပ်နေရမှာမရေယာမြို့နယ်အတွင်းကမြေတွေကိုသိသိခဲ့တဲ့ဌာနဆယ်ခုကနေမြေက3000နီးပါးကိုဆွန့်လွှတ်ထားပြီးတိုင်းဒေသကြီးအစိုးရကတောင်သူလက်ဝဲကိုပြန်လဲပေးအပ်ထားပြီးမြေက1600ကျော်ရှိတယ်လို့သိရပြီးကျန်နေသေးတဲ့မြေက1000ကျော်ကိုချမှတ်ထားတဲ့မူဝါဒလမ်းညွှန်ချက်တွေနဲ့အညီစီစစ်နေတယ်လို့တိုင်းဒေသကြီးအစိုးရကပြောဆိုထားပါတယ်ခင်ဗျာ။